ရေးဖြစ်တဲ့စာကျွန်တော်မိုးလေဝသဌာနရဲ့အကြီးအကဲဖြစ်လှုပ်ဆောင်ခဲ့တဲ့2006ခုနှစ်စမ်းမှ2009ခုနှစ်မိုးကြိုကာလအထိ၄နှစ်တာကာလလုံးဘင်္ဂလားပင်လယ်အော်မှာဖြစ်တဲ့မုန်တိုင်းတွေမြန်မာနိုင်ငံကိုနှစ်ဆင်ဝင်ရောက်ခဲ့ပါတယ်။ဒူဇန်နဲ့တိုက်ဆိုင်မှုတစ်ခုလိုပဲဆိုရပါလိမ့်မယ်။ဒီလို၄နှစ်ဆက်တိုက်မြန်မာနိုင်ငံကိုမုန်တိုင်းဝင်တာတမိုင်းမှာမရှိခဲ့ပါဘူး။အေးပြောရရင်တော့အငိမ့်စားယူပြီး2010အထိမုန်တိုင်းဝင်နေဆဲဖြစ်ပါတယ်။ကျွန်တော်ကမုန်တိုင်းနဲ့အကျိုးပေးတဲ့မာနတ်ကြီးရဲ့ဘတ်တော်သားလိုတောင်ဆိုရမတတ်ပါပဲ။အဲ့ဒီအထက်ကမြန်မာနိုင်ငံရဲ့တမိုင်းဖြစ်လာမဲ့2008နာဂစ်ဆိုင်ကလုံးကလည်းအပါအဝင်ပေါ့။လောကကြီးမှာကောင်းလဲကောင်းတယ်မကောင်းလဲမကောင်းဘူးဆိုတဲ့ဆုံးဖြတ်ရခက်တဲ့ကိစ္စတွေရှိတတ်တာသိပေမဲ့အစကကျွန်တော်ကောင်းကောင်းနားမလည်ခဲ့ပါဘူး။နောက်တော့အော်နာဂစ်လိုကိစ္စမျိုးတွေကိုပြောတာပါလားလို့နားလည်လာခဲ့ရပါတယ်။တကယ်တော့နာဂစ်မုန်တိုင်းမှာမုန်တိုင်းကြိုတင်သတိပေးရတဲ့ကျွန်တော်တသက်လုံးလှုပ်လာခဲ့တဲ့ဘဝအသက်မွေးရမ်းကြောင့်လုပ်ငန်းမှာအပြောင်အမြောက်ဆုံးအထီရောက်ဆုံးအမှန်ကန်ဆုံးတတိအရှိဆုံးဖြစ်အောင်မုန်တိုင်းဝင်တဲ့နေရာဝင်ရောက်မဲ့အချိန်စတာတွေကို AB လ28ရက်နေ့ကစားပြီးငါရဲ့ကြိုတင်ပြောနိုင်ခဲ့တဲ့အတွက်နာဂစ်ဟာခံမှန်ရေးလုပ်ငန်းမှာကျွန်တော်ရဲ့44နှစ်ကျော်တက်တန်းအတွင်းတမိုင်းတွင်အောင်မြင်မှုရှိခဲ့တဲ့လုပ်ငန်းမှုကောင်းလှပါတယ်။ဒါပေမဲ့တကယ်လက်တွေ့မှာတော့လူပေါင်း338,000ကျော်တေဆုံးခဲ့ရလို့တမိုင်းတွင်အောင်လဲဆိုးလာပါတယ်။ဒီလောက်လူတွေတိမ့်ချီတေဆုံးပြီးတော့တနိုင်ငံလုံးတာမကတကပါလုံးပါတုံလုတ်ခြောက်ချားသွားခဲ့ရပါတယ်။အဲ့ဒီမှာမုန်တိုင်းသတိပေးလုပ်ငန်းတွေမှာတာဝန်အရှိဆုံးလို့ဆိုနိုင်တဲ့မိုးလေဝသဌာနရဲ့အကြီးအကဲဖြစ်နေတဲ့ကျွန်တော်အနေနဲ့နာဂစ်ထက်ပိုမပြင်းထန်တဲ့ဘဝမုန်တိုင်းလိုင်းတဘိုးတံကိုစတင်ကြုံတွေ့ရပါတော့တယ်။အားလုံးသောလက်ညှိုးတွေမျက်လုံးတွေဟာကျွန်တော်စီကိုဥတီလာကြပါတော့တယ်။အဲ့ဒီမျက်လုံးတွေသာငကားမျက်စောင်းတွေဖြစ်ခဲ့ရင်ကျွန်တော်ဟာပြာကြောက်နေလောက်ပါပြီ။ဘဝတသက်တာလုံးဘယ်တော့ကမှအဲ့ဒီလောက်အားမငယ်ခဲ့ဘူးပါဘူး။အခုအညီမဲ့ခိုကိုရမယ်ဆိုတဲ့စကားကိုလက်တွေ့ခံစားရပါတယ်။ကိုလို့ရဲ့အရာမထင်ကိုစကားအရာမဝင်ခဲ့တာထက်ကိုဇနီးနဲ့သားသမီးမိသားစုတွေပါသွားလီယာမျက်နာငေကြရတဲ့အဲ့ဒီဘဝအတွေ့အကြုံကိုကျွန်တော်တသက်မှာဘယ်တော့မှမေ့မှာမဟုတ်ပါဘူးတလောကလုံးမှာကိုကိုဝိုင်းအပြစ်တင်ရှုတ်ချနေသလိုခံစားနေရတဲ့စိတ်ဟာတကယ်လက်တွေမှာစိုးလာပါတယ်ဘယ်သူကမှကိုဘက်ကမရှိတော့သလိုကိုဘက်ကမရက်တီကြတော့သလိုခံစားလာရပါတယ်အစိုးဆုံးကတော့တမက်ကိုတခုအထင်ခံရသလိုစိုးဝတဲ့ကံကြမ္မာကိုတုံလုတ်ချုပ်ချစွာလက်ခံရခြင်းပါပဲဒီအချိန်မှာကျွန်တော်ဟာကျွန်တော်အပေါ်မှာဘယ်တော့မှအပြစ်မမြင်အမြဲအချစ်သာဝင်နေခဲ့တဲ့ယေရှုရှင်တွေကိုသာတတိရလာမိပါတော့တယ်အဲ့ဒီဘောကခေအောင်တော်ကာလမှာအမြဲစိတ်တွေပူနေပြီးတဖော့ဖော့အားပေးနေခဲ့ကြတဲ့ကျွန်တော်မိသားစုတွေကျွန်တော်ဘက်ကခိုင်ခိုင်မာမာယက်တီပေးခဲ့ကြတဲ့ကျွန်တော်ဇနီးတဲ့ကြောင့်အဲ့ဒါအချစ်လို့ခေါ်တယ်ဆိုတဲ့အစာစုလေးကိုစတင်ရေးဖြစ်ပါတော့တယ်။အဲ့ဒီနောက်အမေကိုတန်းတားလာခဲ့မိပါတယ်။အမေသာရှိရင်ဆိုတဲ့အတွေ့ခေါင်းထဲဝင်လာပါတယ်။တွေးလိုက်မိတာနဲ့အမေသာရှိရင်အမေရင်ခွင်ထဲခေါင်းလေးထိုးပြီးအာရပါရငိုကြွေးလိုက်မိမှအသေးအချာပါပဲ။အမေကိုအယံတန်းတားလွမ်းဆွတ်မိလာပါတယ်။အဲ့ဒီမှာကျွန်တော်ဟာငယ်ချင်းဆိုပြီးအမေအကြောင်းစာစုလေးကိုစတင်ရေးဖြစ်ပါတယ်။နောက်ကျွန်တော်သားသမီးတွေကြောင့်မေတ္တာအဟုန်နဲ့တတ္တဝါတွေချစ်တာစုံတဲ့ကဗာမြီ။နောက်ကျွန်တော်အငိမ့်စားယူလိုက်တော့လောကရဲ့ဓမ္မတာအတိုင်းလူတွေရဲ့ဆက်ဆံရေးတွေပြောင်းလဲကုန်ကြတဲ့အပြင်ယေရှုတရားကိုပါပြစ်ပယ်လာကြတဲ့တပည့်တွေနဲ့ယေရှုတရားကိုထိတ်မှပန်ဆင်နေကြတဲ့တပည့်တွေကြောင့်အပြောလွယ်သလောက်အလောက်ရခတ်တဲ့အရာအသက်60ကျော်လာတာနဲ့လောကရန်တရားအရာလူအသက်မသေးသေး
ုံလုတ်เสียကောင်းလာတဲ့သဘောတရားတွေကိုတည်ငြိမ်စွာလက်ခံနိုင်ဖို့အတိအလဲကြိုးစားနေရတဲ့လူတွေရဲ့ဘဝအကြောင်းတွေကြောင့်အစ်စ်အရင်ကိုယူချစ်ချင်းရဲ့မတူမိမိရဲ့ပညာမိမိရဲ့ယုံကြည်ရာကိုမိမိထိမ့်သိမ့်ကာကွယ်ဖို့အတွက်တစ္ဆာမိမိဘဝလမ်းကြောင်းကိုထိမ့်သိမ့်တက်မဲ့ရာမှာစာပေရဲ့အချိုးကြီးမားပုံကယေရှုတင်ပါတဲ့တငယ်ချင်းကျွန်တော်ရဲ့နာဂေမုံနိုင်အပြီးဘဝလမ်းလိုင်းတပိုးတွေကြုံတွေ့ရပုံနဲ့ကိုပန်းနဲ့ပေါက်တာလဲနာကျင်တယ်နဲ့မာနမင်းကြီးကိုတော့ရှင်းခိုးရအောင်ပဲတဲ့ဗျာစတဲ့စာစုလေးတွေကိုခံစားချက်ပြင်ပြမှုကြောင့်ရင်မာထိရှားတဲ့ကျင်ကနေခံစားမှုတွေလူတွေကတဆင့်ရေးသားဖြစ်ခဲ့ပါတယ်ဒီလိုရေးဖြစ်အောင်ပထမဆုံးအထောက်အကူပြုပေးခဲ့တဲ့ဆရာဟိန်းလက်ကိုယေရှုတင်ပါတယ်ဆရာဟိန်းဟာကျွန်တော်ကိုစာတွေဆက်ရေးဖြစ်အောင်အားပေးခဲ့တဲ့စာပေဆရာဖြစ်ပါတယ်ဒီနောက်တော့ကိုမျိုးမြန်မာစာနဲ့ကိုညိုတင်တို့ကိုလည်းယေရှုတင်ရပါတယ်တကယ်တော့ဒီစာစုတွေအားလုံးကိုကျွန်တော်ဟာ2008ခုနှစ်မေလနာဂက်မုံတိုင်းတက်ခတ်အပြီးမှရေးဖြစ်ခဲ့တာများပါတယ်။ဒါကြောင့်ကျွန်တော်စာရေးတတဟာနူလာပါတယ်။နောက်ပြီးရင်ထဲမှာကျင်ကနေခံစားရပြီးမှရေးတတတာကြောင့်လည်းကျွန်တော်ဟာပညာရှင်လည်းမဆန်လှပါဘူး။နာလို့ငိုတဲ့ကလေးငယ်လိုပါပဲ။လူစီကားတဲ့ဈေးလေကောင်မှတရုတ်ဆောင်ရင်မျက်ရည်ကျပြရတဲ့တရုတ်ဆောင်ပညာရှင်လိုအတတ်ပညာလည်းမပါတဲ့အတွက်ကြောင့်ကျွန်တော်ရဲ့ငိုခြင်းဟာလှလဲလှမယ်ကြည်လေကောင်းမယ်လို့ကျွန်တော်ထင်မထင်ရိုးအမှန်ပါအတန်ပြဲကြီးနဲ့ငိုတာလဲဖြစ်ကောင်းဖြစ်ပါလိမ့်မယ်နားလဲစူခြင်းစူနေပါလိမ့်မယ်ဒါပေမဲ့ကျွန်တော်ငိုခြင်းဟာကလေးငယ်တယောက်ငိုသလိုငိုခြင်းလို့ကိုငိုလိုက်တာဖြစ်တဲ့အတွက်ရိုးသားပြီးပရိယေမပါတဲ့အစ်စ်အမှန်ငိုခြင်းတွေသာဖြစ်တာကိုတော့ကျွန်တော်ဝမ်းသာဂုဏ်ယူမိပါတယ်ကျွန်တော်ပြောခဲ့သလိုခံစားရမှာစာရေးတက်တာကြောင့်ဒီစာတွေရေးဖြစ်အောင်ခံစားမှုတွေပေးခဲ့ကြတဲ့သူတွေတနည်းပြောရရင်စိတ်နာအောင်လုပ်ခဲ့ကြတဲ့သူတွေအပေါ်ဘလို့သဘောထားလာမိတယ်လဲဆိုတာလေးကိုလည်းပြောပြချင်လာပါတယ်ကျွန်တော်ရဲ့အရေးကျဲလာတဲ့စာစုလေးတွေကိုဖတ်မိကြတဲ့သူတွေကဖတ်လို့ကောင်းတယ်လို့ပြောကြဘူးတာတော့အမှန်ရှိခဲ့ကြပါတယ်တိတ်တော့ထူးထူးခြားခြားမဟုတ်လာပါဘူးbeginner luck လို့ပဲသဘောထားလိုက်ပါတယ်ဒါပေမဲ့တိုက်တိုက်ဆိုင်ဆိုင်တနေ့တော့သတင်းစာနဲ့စာရေးဆရာကြီးလူလူစိန်ဝင်းစီကိုလူကိုယ်တိုင်မကတော့ဘူးတာနဲ့ဆရာမကြီးဒေါက်ဒေဝီတန့်စင်ကိုအခုကြီးတောင်းပြီးဆရာကြီးအိမ်ကိုရောက်ဖြစ်သွားပါတယ်အဲ့ဒီမှာဆရာကြီးကကျွန်တော်လုံးဝမမျောလင့်တဲ့စကားတစ်ခုကိုထုံးစံအတိုင်းဘုံဘုံကြီးပြောချလိုက်ပါတော့တယ်ကိုထွန်းလေဘာသာရေးဆောင်မတွေရေးတာလဲရေးပေါ့ဗျာရတဆောင်မလေးတွေများများဖြစ်ရေးစမ်းပါခမလက်ကရတလက်ဗျအခုခေတ်ရတရေးနိုင်တဲ့လူတွေတော်တော်နဲ့ကုန်ပြီဗျလို့ကျွန်တော်လုံးဝမမျောလင့်တဲ့စကားကိုပြောပါတယ်ကျွန်တော်လေထဲမြောက်သွားသလိုခံစားလိုက်ရပါတယ်ဒီလိုဒိတ်ဒိတ်ကျဲဘသူကိုမှအာမနာတက်ဘူးလောကလည်းမလုတ်တက်ဘူးလို့နာမည်ကြီးလာတဲ့တင်းစာဆရာကြီးတဦးရဲ့စကားဟာကျွန်တော်ရဲ့ရင်ကိုဘလောက်လှုပ်ရှားသွားစေမယ်ဆိုတာပြောမှပြတတ်အောင်ပါပဲတခါတိုက်တိုက်ဆိုင်ဆိုင်ပေါ်ပူလာဂျာနယ်တိုက်မှာဆရာများသန်းဆန်တဲ့ပထမဆုံးအကြိမ်တွေ့ဆုံဖူးတဲ့ကြုံကြိုက်မှုဟာလဲဆရာကဥထုံးလွင်စာလေးတွေကဖတ်ကောင်းတယ်ဗျများများရေးပါဦးဗျာလို့ပြောပြန်ပါတယ်ကျွန်တော်သိကိုဝမ်းသာချင်းနဲ့သွားတာကိုကျွန်တော်ဝန်ခံရမှာဖြစ်ပါတယ်အကျော်စရာဆရာကြီးနှစ်ဦးရဲ့စကားတွေနဲ့ပဲကျွန်တော်ပုံတစ်ခုကိုရောက်သွားသလိုခံစားရပါတယ်ငါကိုအားလုံးကရှုတ်ချနေကြတာမဟုတ်ပါလားလက်တွဲခေါ်နေကြတဲ့တက်မဲ့ဖြောက်မဲ့နဲ့သူတွေအများကြီးရှိပါလားဒီစာတွေရေးဖြစ်လို့ဒီလိုအတိမတ်ပြုတ်ခံရတာပဲဗျဒီရာတွေရေးဖြစ်ဖို့ခံစားမှုတွေအဲပြောရရင်တော့စိတ်နာအောင်လှုပ်လိုက်ကြတဲ့သူတွေကြောင့်ငါဒီစာတွေရေးဖြစ်တာပဲသူတို့သာငါအပေါ်စိတ်ဓာတ်ရာတွေနာကျင်ခံစားရအောင်တွေထိလိုက်တိုင်းနာနေအောင်အသားတွေစူးကြီးတွေနှစ်မြုပ်မပေးခဲ့ကြရင်မပေးခဲ့ကြရင်ငါဒီစာတွေရေးဖြစ်မယ်မတင်ဘူးအခုတော့ဟုတ်ကဲ့အခုတော့ကျွန်တော်ဘဝမှာပထမဆုံးအကျင့်အဖြစ်ကျွန်တော်ရဲ့ငယ်ဘဝကအစဘဝတစ်လျှောက်လုံးစိတ်ထဲမှာနာနေအောင်မှတ်မိနေတဲ့အရာတွေအားလုံး
ပေါ့ပါသွားသလိုခံစားလိုက်ရပါတယ်နောက်ပြီးအဲ့ဒီလိုနာကျင်အောင်လုပ်ခဲ့ကြတဲ့အဲ့ဒီလူတွေအပေါ်မှာကျွန်တော်စိတ်ဟာလဲအရင်လိုနာကြီးမပေးတော့ပဲကျေးဇူးတင်တဲ့စိတ်တွေတော့ထားနိုင်သွားပြီလဲဖြစ်ပါတယ်မောင်ထွန်းလွင်မိုးလေဝသာစာရေးသူဤမိတ်ဆက်စကားကျွန်တော်စာရေးသက်ဟာနုလာပါတယ်နောက်ပြီးရင်ထဲမှာကျင်ကနေခံစားရပြီးမှရေးတတ်တာကြောင့်ကျွန်တော်ဟာပညာရှင်လဲမဆန်လှပါဘူးနာလို့ငိုတဲ့ကလေးငယ်လိုပါပဲလူစီကားတဲ့ဈေးလဲမှာတရုတ်ဆောင်ရင်မျက်ရည်ကျပြရတဲ့တရုတ်ဆောင်ပညာရှင်လိုအတက်ပညာလဲမပါတဲ့အတွက်ကြောင့်ကျွန်တော်ရဲ့ငိုခြင်းဟာလှလဲလှမယ်ကြည်လဲကောင်းမယ်လို့ကျွန်တော်မထင်ရုံအမှန်ပါအတန်ပြဲကြီးနဲ့ငိုတာလဲဖြစ်ကောင်းဖြစ်ပါလိမ့်မယ်နားလဲစူခြင်းစူနေပါလိမ့်မယ်ဒါပေမဲ့ကျွန်တော်ငိုခြင်းဟာကလေးငယ်တယောက်ငိုသလိုငိုခြင်းလို့ကိုငိုလိုက်တာဖြစ်တဲ့အတွက်ယောသာပြီးပရိယေမပါတဲ့အစ်စ်အမှန်ငိုခြင်းတွေကိုသာဖြစ်တာကိုတော့ကျွန်တော်ဝမ်းသာဂုဏ်ယူမိပါတယ်မောင်ထွန်းလွင်မိုးလီဝတာကျေးဇူးစကားဆရာကြီးနှုတ်ရဲ့စကားတွေနဲ့ပဲကျွန်တော်ဘုံတစ်ခုကိုရောက်သွားတယ်လို့ခံစားရပြီးဖြစ်ပါတယ်ကျွန်တော်ဘာကိုမှကျွန်တော်မမှုတော့ပါဘူးဒီအတွက်ကြောင့်ကျွန်တော်ရဲ့အသားတွေကိုစူးကြီးတွေနစ်ဆိုင်ပေးခဲ့ကြတဲ့သူတွေကိုလည်းကျွန်တော်နာကျင်မှုတွေမခံစားရတော့ပဲနားလေကျေးဇူးတင်တက်သွားခဲ့ရပါတယ်ဘဝလက်တွဲဖို့ဆိုတဲ့စကားကိုနားလေတက်အောင်သင်ကြားပေးခဲ့တဲ့ချစ်စနီမူတို့အမတ်တရား